မင်္ဂလာနေ့လည်ခင်ပါရှင်11ရက်သတင်းရိုက်ထုတ်လွှင့်မှုအစီအစဉ်စတင်မှာတော့မယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့နိုင်ငံတော်ရဲ့အခြေခံစပါးစီးနှုန်းနဲ့စပါးဝယ်ယူမှုအရ မက်ရှလာစာချောက်ရမစာတင်ကကုန်ပစ္စည်းများမှာမြန်မာစာအညွှန်းမပါပါကဥပဒေအရအရေးယူနိုင်နေဆိုတဲ့တဲ့တင်ဝယူပီတီကုမ္ပဏီရဲ့ရှယ်ယာတွေကိုကုမ္ပဏီစီးမြင့်အတိုင်းရောင်းဝယ်မှုအပေါ်မှာသာကြီးကြပ်သွားမယ်ဆိုတဲ့တဲ့တင်အစရှိတဲ့တဲ့တင်များကိုတင်ဆက်ပေးပါမယ် နိုင်ငံတော်၏အခြေခံစပါးဈေးနှုန်းနှင့်စပါးဝယ်ယူမှုအရအေရီတိုင်းမှာစံအိပ်ပေါင်း2600အနက်၄ထောင်ကျော်လက်ခံရရှိရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2019ခုနှစ်မိုးရသည့်စပါးပေါ်ချိန်မှာစပါးအစီမှာနိုင်ငံတော်ကသတ်မှတ်ထားတဲ့အခြေခံစပါးဈေးနှုန်းအောက်ကျဆင်းခဲ့တာကြောင့်နိုင်ငံတော်မှာအေရီတိုင်းဒေသကြီးအတွင်းတင်ကြာခေါ်ယူပြီးစပါးဝယ်ယူရမှာတင်တာအောင်မြင်သူများမှစံအိပ်ပေါင်း2600ပေးသွင်း
ချိန်ကန်စွာစည်းနှုံးနဲ့ငွေကျပ်5ဘီလီယံပိုဝယ်ယူပေးဖို့စီမံဆောင်ရွက်ခဲ့ပြီး AR တိုင်းဒေသကြီးအတွင်းရှိမြို့နယ်အသီးသီးမှစွာဝယ်ယူပေးမဲ့သူတွေကိုတင်တာခေါ်ယူရမှာလာရောက်လျှောက်ထားသူတွေနေပါခဲ့ပြီးမိုးပဲမြို့နယ်ကြောက်ကုန်းမြို့နယ်ကျုံပျော်မြို့နယ်ရေကြီးမြို့နယ်ဟင်းသရမြို့နယ်နဲ့ဇလုံမြို့နယ်တွေမှတင်တာအောင်မြင်သူ18ဦးသာရှိခဲ့တယ်လို့သိရပါတယ်တင်တာအောင်မြင်သူတွေမှနိုင်ငံတော်မှ AR တိုင်းဒေသကြီးအတွက်သတ်မှတ်ထုတ်ပေးခဲ့တဲ့ငွေကျပ်5ဘီလီယံပိုအားလုံးကိုတင်တာဆွဲယူခဲ့ခြင်းမရှိတာကြောင့် 3.3 ဘီလီယံဘိုးသာတင်တာလျှောက်ထားခဲ့ကြောင်းတင်တာအောင်မြင်သူတွေမှဝယ်ယူထားတဲ့စဘာတွေကိုစဘာတင်းတရာကိုအရေးသွေးပြည့်မီတဲ့စံ24အိတ်နှုံးနဲ့နိုင်ငံတော်တို့ပြန်လည်ပေးသွင်းရမှာဖြစ်ပြီးဒီကနေ့အချိန်အထိတင်တာအောင်မြင်သူတွေမှ AR တိုင်းဒေသကြီးစဘာဝယ်ယူကော်မတီထံပေးသွင်းရမယ့်စံအိတ်ပေါင်း 26,000 ကျော်အနက်စံအိတ်ပေါင်း 4,000 ကျော်ကိုပေးသွင်းပြီးဖြစ်တယ်လို့သိရပါတယ်ရာရီတိုင်းဒေသကြီးစပားဝယ်ယူကော်မတီမှဦးစိုးအောင်ကလည်းအခုလိုပဲပြောပါရစေ။ပထမကျွန်တော်တို့က5ဘီလီယံပေးပါတယ်။နိုင်ငံတော်ကနေပြီးတော့ပေးတယ်။အဓိကတော့ဒီတောင်တမားအခွင့်အရေးနဲ့ဂျိုးစီဝက်ကဝေးရပါတော့။ခြေကဈေးနှုန်းတက်ကြတယ်ရှင်။ဝယ်မယ်ဆိုပြီးတော့ကျွန်တော်ပြောရတဲ့အဲ့အချိန်ကလာခြေကဈေးနှုန်းတွေလည်းကျပါတယ်။ကျတော့ကျွန်တော်တို့တင်တာခေါ်ပါတယ်။တင်တာခေါ်ရခါမှာတင်တာအောင်မြင်တဲ့လူက18ဦးရှိပါတယ်။အဲ့စကားကဘယ်လောက်လဲဆိုရှင်စဘာတင်း6,000 2,500 ကျွန်တော်တို့ဒါဒါဆောင်ရွက်လိုက်ပါပထမတော့ကျွန်တော်က5 billion ဆိုရင်ပဲလေတချို့ကကျတော့အဲအဲ့လောက်ဘူဝဲကြအောင်ပေါ့ဘူဝဲကြကြီးဟောဖြစ်တဲ့ကျွန်တော်တို့ဒါ billion ကကျွန်တော်တို့ကရှိပါတယ်ငွေရပေါ့နော် 3.3 billion ကိုကျွန်တော်တို့ဒါ 3.3 billion ကျွန်တော်တို့ဒါစဘာတင်းပေါ့နော် 6,000 2,500 ကိုကျွန်တော်ဒါတင်တာအောင်မြင်လို့18ဦးနေတာဝင်ထားပါတယ်အဲ့တော့အဲ့ဒါလေးကကျွန်တော်တို့ဘာလို့ရမှာလဲဆိုကျွန်တော်တို့ကဒီဟာတွေကိုစာချိတ်ခွဲပြီးတော့အဲကျွန်တော်တို့စာအိတ်ပေါ့စဘာတင်းတရားကို24အိတ်တုံးနဲ့ကျွန်တော်တို့ဒါစာအိတ်ပေါင်းပေါ့တော့တသိန်း6,000ကျော်ကျွန်တော်တို့ဒါအနားမှာဖြစ်ပါတယ်ဒီနေ့ဒီအနားပြရတော့ကျွန်တော်တို့ဒါ4,462ကိုဒါဒီရှိပြီးသားမှရှိတဲ့ပုံအောင်ကျွန်တော်တို့ဒီကနေတော့တင်တာအောင်မြေစုကြတော့ရောအနားမျိုးဖြစ်ပါတယ်နိုင်ငံတော်၏အခြေခံစဘာဈေးနှုန်းသတ်မှတ်ချက်နှင့်စဘာဝယ်ယူရေးအစီအစဉ်မှာစဘာဈေးနှုန်းတွေဇက်တိုက်ကျဆင်းနေချိန်မှာစတင်လှုပ်ဆောင်ခဲ့ပေမဲ့လုပ်ငန်းအကောင့်ထယ်ဖို့ဆောင်ရွက်မှုအချိန်ကြာမြင့်ခဲ့တာကြောင့်တောင်သူအလုံးနီးပါးမှာစဘာလက်ဝယ်ရှိနေချိန်မှာအခြေခံဈေးနှုန်းအောက်ယွန်နေတဲ့စဘာဈေးနှုန်းတွေနဲ့ရောင်းချခဲ့ရတယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မတ်လ16ရက်မှစတင်ကကုန်ပစ္စည်းများမှာမြန်မာစာအညွှန်းမပါပါကဥပဒေအရအရေးယူနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စားသုံးသူကားွယ်ပေးရေးဥပဒေအရကုန်ပစ္စည်းတွေမှာမြန်မာစာနဲ့သုံးစွဲပုံအညွှန်းတွေဖော်ပြဖို့ညွှန်ကြားထားပြီးမတ်လ16ရက်ကစပြီးကုန်ပစ္စည်းတွေမှာမြန်မာစာနဲ့အညွှန်းမပါပါကဥပဒေအရအရေးယူနိုင်တယ်လို့သိရပါတယ်။မြန်မာစာအညွှန်းမပါရှိရင်နှစ်နှစ်ထက်မပိုတဲ့ထောင်ဒဏ်နဲ့ကျပ်သိန်း200ထက်မပိုတဲ့ငွေဒဏ်နဲ့အရေးယူနိုင်တယ်လို့မက်ရှလာစနေရနေ့က UMSCCI မှာပြုလုပ်တဲ့စာနယ်ဇင်းမိတ်ဆက်ပွဲကနေသိရပါဗျ။စားသုံးသူကာဝယ်ပေးရေးဗဟိုကော်မတီအနေနဲ့စားသုံးသူကာဝယ်ပေးရေးဥပဒေအရစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကုန်ပစ္စည်းတွေထုတ်လုပ်ကုန်သွယ်တာတွေပြုလုပ်တဲ့အခါမှာစားသုံးသူတွေဘေးကင်းလုံခြုံရေးအတွက်အညွှန်းစာကိုမြန်မာသားနဲ့ဖြစ်စေမြန်မာသားကိုအခြားသက်ဆိုင်ရာဘာသာစကားနဲ့တွဲပြီးဖြစ်စေဖော်ပြဖို့ကို2018ခုနှစ်နှစ်ကုန်ပိုင်းကလေးက6လအတွင်းအာဏာတည်စေဖို့အတွက်အမိန့်စာကြော်ညာစာထုတ်ပြန်ခဲ့လို့သိရပါဗျ။ဒါ့ပြင်စီးပွားရေးလုပ်ငန်းရှင်တွေအတွက်ချက်ချင်းလှုံ့ဆော်ဖို့အခက်အခဲရှိနေတဲ့အတွက်
တနေ့နဲ့6လအထိရွှေဆိုင်ပေးခဲ့ရပြီးအခုနှစ်မက်စလာစထောင်နေမှာစတင်ရေးယူတာဖြစ်တယ်လို့သိရပါတယ်။ဟိုဥပါဩပေါ့နော်စားသုံးသူတရားဝင်နေတဲ့ဒီကုန်စည်ကိုဝယ်ယူရတဲ့နေရာမှာဟိုဒီကုန်စည်ရဲ့သတင်းအချက်အလက်တွေကဒါလုံးဝသိရှိရမယ်အနေထားပေါ့သိရှိရမယ်အနေထားတခုဒါသူ့နေနဲ့ဒါဒီလိုမျိုးရပိုင်ခွင့်ရှိတဲ့အတွက်ကြောင့်မို့လို့ဒါကိုညမတာပေါ်ပြခြင်းဆိုင်ပြဌာန်းချက်တွေကိုပြ
ตัวนี้ก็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 ตัวนี้
တင်သိရှိမှာဆိုရင်စားသုံးသူဘက်ကလည်းဒါအဆင်ပြေနိုင်မယ့်အနေအထားရှိပါတယ်။အဓိကတော့ကျွန်တော်တို့ဟိုပြောရမှာဆိုရင်ဒါစားသုံးသူတွေအတွက်အရန်ကိုပေါ့နော်ကျွန်တော်တို့တည်အောင်မှုရှိတဲ့ဒါပြဋ္ဌာန်းချက်တွေဖြစ်ပါတယ်။စားသုံးသူရေးရာဦးစီးဌာနရဲ့ဒါအဓိကတောင်းဝန်တရက်ကတော့ဒီစားသုံးသူကာကွယ်ဥပဒေကိုဒါအကောင့်တေပေါ်ဆောင်ရွက်တာပေါ့။အကောင့်တေပေါ်ဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ဒီဥပဒေပါကျွန်တော်တို့ဒါဘယ်လိုပြောမှန်းရည်ရွယ်ချက်အရာပေါ့နော်ကျွန်တော်တို့ဦးစီးဌာနကစားသုံးသူနဲ့စီးပွားရေးလုပ်ငန်းရှင်ကြားမှာဖြစ်ပွားတဲ့ခဏလိုမျိုးပြဿနာတွေကျွန်တော်တို့တရားမျှတစွာနဲ့ဒါရည်တည်ပေးရမယ်ဦးစီးဌာနတစ်ခုအနေနဲ့ကျွန်တော်တို့ဒါဟိုကျွန်တော်တို့ရဲ့ဒါညီမညက်ထားပြီးတော့ဆောင်ရွက်တာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ဒီဥပဒေမှာစားသုံးသူခွေရေးတွေပြဋ္ဌာန်းထားတယ်စားသုံးသူခွေရေးတွေနဲ့အညီပေါ့ဒါပြင်ကိုစီးပွားရေးလုပ်ငန်းရှင်တွေကဒါတာဝန်တွေဆိုပြီးတော့လည်းပြဋ္ဌာန်းထားပါတယ်စီးပွားရေးလုပ်ငန်းရှင်တွေနဲ့ဒီတာဝန်တွေကိုလိုင်းနာဆောင်ရွက်နိုင်မှာဆိုရင်တော့ဒါကတော့ကျွန်တော်တို့အကောင်းဆုံးပေါ့နော်ကျွန်တော်တို့ဦးစီးဌာနကညွှန်မှန်းထားတဲ့ဒါညီမညက်လည်းဒီတာဝန်တွေကိုသက်ဆိုင်ရာတာဝန်တွေကိုလိုင်းနာဖို့သက်ဆိုင်ရာအခွင့်အရေးတွေဒီစားသုံးသူရဲ့အခွင့်အရေးတွေရရှိဖို့အတွက်ပေါ့ဒါကတော့ကျွန်တော်တို့ရဲ့အန်ဒီမညီမညက်ပဲဖြစ်ပါတယ်စားသုံးသူကာကွယ်ရေးဥပဒေကိုပေါင်တယ်ပေါ်တဲ့နေရာမှာခဏလိုမျိုးပဲစားသုံးသူတွေနဲ့သတင်းချက်လက်တွေသိရှိပိုင်ခွင့်ဒါပြပြဝဝသိရှိနိုင်အောင်ကိုယ့်ရဲ့စားသုံးသူဆိုတာကလည်းကျွန်တော်တို့ရဲ့ပြည်သူတွေပါပဲကျွန်တော်တို့ရဲ့ပြည်သူအနေနဲ့ဒါဟိုကိုယ့်ရဲ့ဟိုငွေကြီးနဲ့ဝယ်ထားတဲ့ကုန်စည်ကိုပေါ့နော်ခဏလိုမျိုးပဲဟိုကိုယ်ဝယ်ထားတဲ့ကုန်စည်ကြောင့်ကိုဒုက္ခမရောက်နိုင်ဘူးပေါ့အဓိကပြောရရင်ဒီလိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့ရည်ရွယ်ပြီးတော့ဒါဆောင်ရွက်တာဖြစ်ပါတယ်ဆောင်ရွက်တဲ့နေရာမှာခဏလိုမျိုးပဲစားသုံးသူကာကွယ်ရေးဟိုစားသုံးသူခွေရေးပေါ့နိဟိုပါပေါ့ပြေဝါဆိုတာရရှိဖို့အတွက်ကျွန်တော်တို့ဘက်ကဒါစူးစမ်းတမန်ဒါထမ်းဆောင်ရရှိပါတယ်အဓိကကတော့ကျွန်တော်တို့ research ကတော့ဒီနေ့ပြောမှဆိုရင်ကွန်ညွတ်မှတ်သားဖော်ပြခြင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ဒါလိုင်းနာဆောင်ရွက်တဲ့နေရာမှာအခုလိုမျိုးပေါ့ပူးပေါင်းပြီးတော့ဒါသူတို့အနေနဲ့လည်းဒါသိရှိလိုတယ်သိရှိလိုတဲ့အတွက်ဒါကျွန်တော်တို့နဲ့ဒါပူးပေါင်းဆောင်ရွက်တဲ့အတွက်အကြောင်းဒါဘလို့ပဲပြောပြောစားသုံးမှုတွေအတွက်ဒါကောင်းတဲ့ဘက်ကနေချင်း impact အများကြီးရှိပါတယ်စားသုံးသူကဝယ်ပေးဥပဒေအရကုန်ပစ္စည်းတွေမှာမြန်မာဘာသာနဲ့30ပုံညွှန်းဖော်ပြနိုင်ဖို့2019ခုနှစ်တနှစ်တာအတွင်းမှာကုမ္ပဏီ225ခုကကုန်ပစ္စည်းမျိုးစားပေါင်း2290မျိုးကိုစားသုံးသူရေးရဦးစီးဌာနကအတည်ပြုစစ်ဆေးပေးနိုင်ခဲ့လို့သိရပါဗျ။ YUPD ကုမ္ပဏီရဲ့ share တွေကိုကုမ္ပဏီစီးမင်းအတိုင်းရောင်းဝယ်မှုအပေါ်မှာသာကြီးကြပ်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ YUPD ကုမ္ပဏီရဲ့ share တွေကိုကုမ္ပဏီစီးမင်းအတိုင်းရောင်းဝယ်မှုအပေါ်မှာသာကြီးကြပ်သွားမယ်လို့မက်ရှလ17ရက်က YRTA ရုံးမှပြုလုပ်တဲ့လာစဉ်သတင်းစာရှင်းလင်းပွဲမှာတွဲဘက်အတင်းရေးမှုဦးလာအောင်ကပြောပါရယ်ကျွန်တော်တို့က YUPD ကုမ္ပဏီရဲ့သင်ပွဲစီးမင်းမှတ်တမ်းနဲ့အညီဒီ share တွေနဲ့ပတ်သက်ပြီးတော့ရောင်းချလူသူနဲ့ဝယ်သူတို့တို့မှဆောင်ရွက်လို့ရအဲ့ဒီမှာပြန်မေးကြည့်ပါဒါအရင်တို့ရဲ့တင်ပြချက်အရကျွန်တော်တို့သိတာတချို့လူတွေကကြိုပြီးတော့ရောင်းဝယ်ခြင်းတော့လုပ်တယ်လို့သိထားပါဒါတော့တို့မေးလို့ရကျွန်တော်တို့ဘက်ကတော့သူရဲ့တင်ပွဲစီမံမှတ်တမ်းအတိုင်းဆောင်ရွက်မှုကို YRD ရဲ့ကြီးကြပ်ပြီးတော့ဆောင်ရွက်ပြီးတော့ဖြစ်ပါတယ်။အစိုးရဝယ်ခြင်းမဝယ်ခြင်းကျွန်တော်ဘာမှပြောပါဘူး။အဓိကကျွန်တော်တို့ကသူ့ရဲ့တင်ပွဲစီမံမှတ်တမ်းမှာပါတဲ့ share ရောင်းနေ share ဝယ်တဲ့အပေါ်မှာကြီးကြပ်ဆောင်ရွက်ပြီးတော့ပါ။ဘလောက်ပဲဒီပြရ။ကျွန်ုပ်တိုင်းဆိုရာယင်းငွေထဲဝင်ထားတဲ့ YPD ကုမ္ပဏီဟာ၃နှစ်ကျော်တဲ့အထိအစု share အမြန်ငွေမရရှိခြင်းနဲ့ share တွေပြန်ဝယ်တဲ့အပေါ်တာဝန်ရှိတဲ့သူတွေကိုတရားစွဲမယ်လို့ဖေဝါရီလ4ရက်နေ့ကအိုလံပစ်တာဝါမှာရှိတဲ့မြန်မာ Press Freedom Center မှာ share ရှင်တွေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ YPD ကုမ္ပဏီမှာအစု share ထည့်ဝင်ထားတဲ့ share ရှင်289ဦးနဲ့ share ရှင်229ဦးက၃နှစ်ကျော်အတွင်းသူတို့ရဲ့ share အမြန်ငွေတွေကိုမရရှိတဲ့အတွက်နိုင်ငံတော်သမ္မတနဲ့ဥပဒေပြုရေးလွှတ်တော်တို့ကိုအတိအပြေကြောင်းကြားထားပေမဲ့ထူးခြားမှုမရှိတာကြောင့်တရားစီရင်ရေးအရဆက်လက်လုံဆောင်သွားမယ်လို့ share ရှင်များကိုစား share ရှင်တအုပ်ဖြစ်တဲ့ဦးထိန်ဝင်းကသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။
ရှယ်ယာရှင်များကကုမ္ပဏီမှာရှယ်ယာထည့်ဝင်ထားတဲ့ရှယ်ယာများပြန်လည်ရောင်းချခြင်းအားရင်းနှီးမြှုပ်နှံထားတဲ့တုံးနှစ်တာကာလအတွင်းအကျိုးအမြတ်မရရှိခဲ့တဲ့အတွက်အခုလိုပြန်လည်ရောင်းချခြင်းဖြစ်တယ်လို့ရှယ်ယာရှင်များရဲ့ပြောကြားချက်အရသိရပါတယ်။လက်ရှိရန်ကုန်မြို့ပြအများပြည်သူတွေပို့ဆောင်ရေးအများနဲ့သက်ဆိုင်သောကုမ္ပဏီလီမိတက် ယုံနာဒီသားကြီးဆိုရဖွဲ့ယင်းဤထက်ဝင်ထားတဲ့ကျပ်39ကယူနီထက်ဝင်ထားတဲ့ကျပ်95ကိုကယူနီထက်ဝင်ထားတဲ့ကျပ်95ချောက်ဘီလီယံကျော်စုစုပေါင်းကျပ်40ဘီလီယံကျော်နဲ့ကားစီးရေ926ရဲ့ယူနီထက်ဝင်ငွေဟာကျပ်4ဘီလီယံကျော်ပဲရှိတယ်လို့ရှယ်ယာရှင်များကပြောပါတယ်။ 11ရုပ်တန်ရဲ့မက်ရှလာ13ရက်နေ့နေ့လည်ခင်သတင်းများကိုတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။မင်္ဂလာရှိတဲ့နေ့လည်ခင်လေးဖြစ်ပါစေရှင်။